မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဇူလိုင်လ4ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.80 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ဒီနေ့တိုက်ပွဲထဲရှမ်းပြည်နယ်မြောက်ပိုင်းလာရှိုးကရက်ွက်တချို့မှာရှော့တိုက်ဒုံးတွေကြားရောက်ပောက်ကွဲခဲ့လို့ကလေးတယောက်အပါအဝင်6ယောက်သေဆုံးခဲ့ပါတယ်။တိုက်ပွဲပြင်းထန်နေတဲ့ရခိုင်ဒေသအတွင်းဆေးဝါးတွေပြက်လက်နေတာကာလကြာရှည်လာပြီဖြစ်လို့နာတာရှည်ယောဂဝေဒနာရှင်တွေအခက်အခဲတွေကြုံနေရပါတယ်။သတင်းလွှာတွေထဲမှာတော့မြစ်ကျနာကရေပေးသင့်ပြည်သူတွေဘာရီလိုအပ်နေပါသလဲ။တော်လန်ရေးတပ်တွေတင်ပိုက်ထားတဲ့ရေးတဝဲကာလန်ပိုင်းကိုစစ်ကောင်စီတပ်ကပြန်လည်သိမ့်ပိုင်နိုင်ဖို့အလားအလာဘလို့ရှိနေပါသလဲ။ဒိုင်ဦးအကျဉ်ထောင်ကိုပြောင်းရွှေ့ခံလိုက်ရတဲ့နိုင်ကျင်းမျိုးသမီးတွေရဲ့အခွင့်အရေးတွေဘလို့မျိုးချိုးဖောက်ခံနေရသလဲဆိုတာနဲ့မော်လမြိုင်မြို့မှာမီတာခကြွေးကြံဆိုပြီးသိမ့်နဲ့ချီကောက်နေလို့လူတို့တွေဘလို့အခက်တွေ့နေကြသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့ဒူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဒီကနေ့တိုက်ပွဲထဲရှမ်းပြည်မြောက်ပိုင်းလာရှိုးမြို့ကရက်ွက်တချို့မှာကလေးငယ်တယောက်ပါဝင်6ယောက်သေဆုံးပြီး10ယောက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒီနေ့မနက်9နာရီလောက်ကရက်ွက်9နေရာမှာရှော့တိုက်တုံး6ယောက်ပောက်ကွဲခဲ့လို့တာမီ2ယောက်သေဆုံးခဲ့တာလို့မြို့ခံတယောက်ကပြောပါတယ်။မနေ့ကညနေ9နာရီဝန်းကျင်လောက်မှာလဲစစ်ကောင်စီတပ်ပစ်လိုက်တဲ့လက်နက်ကြီးကြီးကပန်းကုတ်ဖုံးကြီးကျောင်းနဲ့မန္တလေးလမ်းဘက်မှာ6ယောက်ပောက်ကွဲခဲ့လို့တယောက်သေဆုံးပြီး10ယောက်ဒဏ်ရာရရှိခဲ့ပါတယ်။ထိခိုက်ဒဏ်ရာရရှိတဲ့သူတွေထဲကိုရင်3ပါးလဲပါတယ်လို့ဒေသခံတွေကပြောပါတယ်။လာရှိုးမြို့ဝင်ထွက်လမ်းတွေကိုစစ်ကောင်စီတပ်ကပိတ်ထားပြီးမြို့ပပတ်လယ်မှာရှိတဲ့ရွာတွေမှာတိုက်ပွဲတွေပြင်းထန်နေပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့ရခိုင်ဒေသအတွင်းဆေးဝါးပြက်လက်နေတာကာလရှည်ကြာလာပြီဖြစ်လို့နာတာရှည်ယောဂဝေဒနာရှင်တွေအခက်အခဲတွေကြုံနေရပါတယ်။သွေးတူးစီးကြိုနှလုံးယောဂကြောက်ကက်ကင်ဆာဆတဲ့ယောဂဝေဒနာရှင်တွေဆေးဝါးပြက်လက်မှုကြောင့်အသက်အန္တရာယ်စိုးရိမ်ရတဲ့အထိဖြစ်လာတယ်လို့စစ်တွေမြို့ကမြို့သမီးတယောက်ကပြောပါတယ်။နာတာရှည်ယောဂဝေဒနာရှင်တွေကအဆောင်ဝင်ညွန့်ကြားထားတဲ့အတိုင်းဆေးကိုမပြတ်မကွက်တောက်ကြရပြီးသုံးဆွဲနေတဲ့ဆေးတွေပြက်လက်သွားရင်ကျန်းမာရေးအခြေအနေကပိုပြီးတော့ဆိုးရွားသွားနိုင်တယ်လို့ဆိုပါတယ်။အာရခတ်တက်တော်အေးအေးထိမ့်ချုပ်ထားတဲ့ဒေသတွေမှာတော့ဆေးရုံဆေးကန်းတွေဖွင့်ထားနိုင်ပေမဲ့စစ်တပ်လေချောင်းရန်ချောင်းစေးသွားကုသဖို့ဒေသခံတွေကစိုးရိမ်နေကြတာဖြစ်ပါတယ်ဂရီနီဘီပရူဆိုမြို့နယ်နောက်ဖက်ချမ်းကဟိုယာစစ်ဆောင်စခန်းမှာစစ်ပေးဆောင်တွေစာနာရိတ်ခါပြက်လက်မှုနဲ့ကြုံတွေ့နေရတယ်လို့စစ်ဆောင်ကော်မတီဝင်တွေကပြောပါတယ်ပရူဆိုမြို့နယ်ဟာလမ်းပန်းဆက်တွေရိတ်ခတ်ခဲ့ပြီးအလူရှင်တွေဝင်ရောက်လာမှုပုံမနဲ့ပါလာတယ်လို့စစ်ပေးဆောင်တွေကိုတိုင်ဆိုင်ပြိုလုတ်ကင်ဖို့အတွက်မြေနေရာတွေလည်းမရှိဘူးလို့ဆိုပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းမှာပဲဂရီနီဘီကြားကာလာအုပ်ချုပ်ရေးကောင်စီ IEC ကပေးတဲ့ဆံကိုတယောက်နှစ်ပြည်နှုံးနဲ့ပဲရိတ်ခါဖြင့်နောက်ဆုံးရရှိထားတယ်လို့လည်းပြောပါတယ်အနာသိမ်းပြီးနောက်ပိုင်းစစ်ပေးဆောင်ပြည်သူတွေဟာအလုတ်ကင်ခွင့်လန်းနေပါလာနေတာကြောင့်အလုတ်လက်မဲ့တွေပိုများလာတယ်လို့လည်းစစ်ဆောင်တွေကပြောပါတယ်ဟိုရစစ်ဆောင်စခန်းမှာအင်ချေစုစုပေါင်း382အင်ရှိပြီးလူဦးရေ1515ယောက်ရှိပါတယ်ကချင်ပြည်ဗမော်နယ်ရွှေကူမြို့နယ်တွင်မှာအေယာရီမြစ်ရေတက်လာတာကြောင့်လူ1000ကျော်ဘေးလွယာကိုရွှေ့ပြောင်းထားရပါတယ်ဗမော်မျိုးကအနိုင်ပိုင်ရက်ွက်တွေထဲရေဝင်ပြီးနစ်မြုပ်နေသလိုရွှေကူမြို့နယ်မှာလည်းရေကြီးရေရှမ်းမှုကြောင့်ဒေသခံတချို့ရွှေ့ပြောင်းနေကြပြီလို့ရွှေကူမြို့ခံတွေကပြောပါတယ်မိုးလေဝသနဲ့ဇလဗေဒညွန့်ကြားမှုဦးစီးဌာနရဲ့ဒီကနေ့မနက်ထုတ်ပြန်ချက်အရတော့အေယာရီမြစ်ရေဟာဗမော်မျိုးမှာစိုးရင်ရေမတ်အထက်၄ပေနီးပါးနဲ့ရွှေကူမြို့နယ်မှာတော့3ပေနီးပါးအထိမြင့်တက်လာတယ်လို့ဆိုပါတယ်။ဂျွန်လနောက်ဆုံးအပတ်ကစပြီးမေခနဲ့မလီခမြေကြီးကြီးမှုကြောင့်အေယာရီမြေကြီးကြီးလာပြီးမြစ်ကျနာမြို့မှာရေကြီးရေရှမ်းမှုတွေဖြစ်ခဲ့ပါတယ်။ဒါကြောင့်လူ1000ကျော်ရွှေ့ပြောင်းခဲ့ရပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ုဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်မြစ်ကြနာမြို့ကရေဘေးသင့်ပြည်သူတွေတောက်တုံးရေအစာအတောက်နဲ့ဆောင်းတွေလိုအပ်နေတယ်လို့ဆိုပါတယ်။မြစ်ကြနာသတင်းဌာနကမိုင်းနေရာသတင်းပေးပို့ထားပါတယ်။တလောရေကြီးရေရှမ်းဖြစ်ပေါ်မှုအတွင်မကျနာမြို့နယ်12မိုင်လောက်ဝေရေနေရာကအင်ဂျီ6စိတ်ထက်မနည်းရေဘေးဒုက္ခကိုကြုံတွေ့ခဲ့ရတာပါ။အဲ့ဒီထင်မှာအာလမ်ကျေးရွာအုပ်စုဦးဖြစ်ကျေးရွာကလူတွေလည်းပါဝင်ပါတယ်။အခုအခါဒေသခံပြည်သူတွေအားလုံးနေဝင်ပြန်လာနေကြပြီဖြစ်ပေမဲ့ရင်ဝင်ရောက်ချတာကြောင့်တောက်ရေနေတုံးရေတွေအခက်အခဲဖြစ်နေတဲ့အပြင်အစားအသောက်တွေပါလိုအပ်နေတယ်လို့ရေရွာအတွင်းကွန်ကြီးဆောင်ရွက်ပေးနေတဲ့လူငယ်သူကမကျနာတဲ့ရင်ကြောင့်လို့အခုလိုပြောပါတယ်။ဒုံတာဝန်တရခါอีขาทำไมง่ายลูกขาลูกขาแกแค่กันลูกขาง่ายลังขาง่ายเกาตุ้มตันเองมาเย่ตั้มสิบูเต้าตงเย่ตงเย่ด้วยแล้วไม่สิบูแต่ช่วงนี้สูบพิซซี่ด้วยกงเย่แทนมีดตัวละแต่ช่วงพิซซี่ด้วยเย่แทนมีดตัวละเลยสิเต้าตงเย่เนี่ยเสียว่าก็เย่ตัวจีลูกอัดบ่อสาวนี่ป้าตัวละเลยสิแต่ช่วงนี้สูบแต่เองล้มมีดตัวละชนที่มาเทเลยตัวพิจตัวละเลยလက်ရှိချိန်မှာတော့ရေရွာအတွင်းကရေကုန်မတီရနေစီစဉ်ပေးနေတဲ့တောက်တုံးရေကိုသုံးဆွေးနေသူတွေရှိသလိုတောက်တုံးရေလက်ကျန်သုံးဆွေးနေသူတွေပါရှိပြီးတချို့ကတော့ရေတွင်ကနေတဆင်ပြန်လေကျူချက်သုံးဆွေးနေကြတယ်လို့သိရပါဗျ။ရွာအတွင်းတောက်တုံးရေတန်ကရောက်ရှိပေမဲ့လေယာဉ်ဆက်ပြူရေးလုပ်ငန်းတွေလလုတ်လက်စားတွေများတဲ့ဥပြေတတော်ခံပီတူတွေအတွက်တောက်တုံးရေဝေတောင်းနိုင်ဖို့အဆင်မပြေဘူးလို့လည်းအချက်ပါလူငယ်ကပြောပါဗျ။အာလမ်ဂျေယွာအုပ်စုအတွင်းကဥပ္ပဂျေယွာသားမကအာလမ်ဂျေယွာနဲ့လမုန်စုဂျေယွာကလေးရခန့်ပြီးသူအချို့ပါရေဘေးသင်ခဲ့ပြီးတော့အဲ့ဒီဂျေယွာသုံးခုထဲကရေဘေးသင်ပြီးသူအများစုဟာဥပ္ပဂျေယွာကဖြစ်တယ်လို့သိရပါဗျ။လက်ရှိစရင်အရဥပ္ပဂျေယွာအတွင်းမှာရှိတဲ့အင်ဂျီ400ကျော်ထဲကအင်ဂျီ60ထက်မနည်းရေဘေးသင်ခဲ့ပြီးဥပ္ပဂျေယွာအောက်ဘက်ကအင်ဂျီတွေပါပေါင်းရင်ဒီထက်ပိုများလာနိုင်တယ်လို့လည်းဆိုပါဗျ။ရောက်တဲ့မြက်ချက်ပိုင်းမှာမိုးရသွန်းမှုများတာကြောင့်မြင်ရချင်းမြင်လာတာဖြစ်ပြီးမကျနာမျိုးအတွင်လက်တလုံးမြင့်တက်သွားတဲ့မြင်ရအမတ်ဟာအမြင့်ဆုံး1406စင်တီမီတာရှိခဲ့တာကြောင့်မြို့တွင်မြင်းနေမရက်ွက်တွေနဲ့မြို့နေဝေးတဲ့ခြေရွာတွေအထိပါမြင်ရတွေဝင်ရောက်ခဲ့တာပါရေးတဝဲလမ်းပိုင်းကိုစစ်တပ်ကအင်အားဖြည့်တင်းနေပေမဲ့လည်းပြန်လည်ထိန်းချုပ်နိုင်မှာမဟုတ်ဘူးလို့တော်လန်ရေးအင်အားစုတွေဘက်ကပြောဆိုနေကြပါတယ်။ဘာကြောင့်ပြန်လည်ထိန်းချုပ်နိုင်မှာမဟုတ်ဘူးလို့ပြောဆိုရတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနဒီယာတင်ဆက်ပေးပါမယ်ရှင်။မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးကိုဆက်သွယ်ထားတဲ့ရေထွေလမ်းပိုင်းကိုပြန်လည်ထိန်းချုပ်ဖို့အတွက်စစ်ကောင်စီတပ်ကနေကြိုးပမ်းလာပေမဲ့လွယ်ကူစွာပြန်လည်ထိန်းချုပ်နိုင်မှာမဟုတ်ဘူးလို့တော်လိုင်းရေးအင်အားစုဘက်မှပြောဆိုနေပါတယ်။ရေထွေလမ်းပိုင်းကိုတော်လိုင်းရေးအင်အားစုတွေကပြီးခဲ့တဲ့မတ်လကတည်းကနယ်မြေစိုးမှုထိန်းချုပ်ထားတဲ့အတွက်အဆိုပါလမ်းပိုင်းကိုစစ်ကောင်စီဘက်ကပြန်လည်ထိန်းချုပ်နိုင်ဖို့အတွက်ဆွန်လာဆန်ပိုင်းလောက်ကနေစပြီးတော့အင်အားအလုံးရင်ဖြည့်တင်ကထိုးစစ်ဆင်လာခဲ့ပါတယ်။မတမပင်အားတော့တကယ်ထုတ်မှန်ပဲသူတို့အထိန်ချုံနိုင်သေးပါဘူး။လက်ရှိခြေနေကဒီလမ်းပိုင်းကိုထိန်ချုံနိုင်ဘွားလွယ်ကူမှမထင်ဘူး။ဒါပေမဲ့ကျွန်တော်ကတော့အသွားလာနေထိုင်တော့ဆင်ခြင်ရမှာပေါ့။မလွဲတော့တက်စခန်းမကြဘူးရေးပဲသူတို့လုံနိုင်တယ်လေ။အခုကအလက်စခန်းဘက်ကိုတချို့နေရာတွေမှာလမ်းတွေပိတ်ထားတာရှိတယ်။ပြီးတော့မုံမြစ်တဲ့ပါတွေတဝဲခရိုင်ဘက်မှာလည်းစစ်ကြောင်ထိုးဝင်နေတာတွေလည်းရှိတယ်။ရေထွေလမ်းပိုင်းကိုတော်လန်ရဲ့အင်အားစုတွေကထိန်းချုပ်ထားတဲ့အတကြောင်စစ်ကောင်စီတပ်တွေကရိတ်ခါပို့ဆောင်ရာတွေမှာရေကြောင်လမ်းကိုဒါအုံပြူသွာလာနေရတဲ့အတွက်အဆိုပါလမ်းပိုင်းကိုပြန်လည်ထိန်းချုပ်နိုင်ဖို့အတွက်ကြိုးပမ်းလာခြင်းဖြစ်တယ်လို့ရင်းကဆက်လက်ဆိုထားပါဗျ။အဆိုပါလမ်းပိုင်းတစ်လျှောက်ကိုစစ်ကောင်စီဘက်ကနေအင်အားလုံးရင်းနဲ့စစ်ကြောင်ထိုးဝင်ရောက်လာပေမဲ့လည်းစောက်ခွာပေးမှာမဟုတ်ဘူးလို့တော်လိုင်းရဲ့အင်အားစုတွေမှာပါဝင်တဲ့မွန်ပြည်တော်လိုင်းရဲ့တပ် MSRS မှာပြောရေးဆိုခွင့်ရှိသူနိုင်ငံကားကဆိုပါတယ်။အလုံးနဲ့ညံကလာငါတို့ပိုးကပလမ်ပထိန်ချောင်းနိုင်အောင်တော့လုံတင်တာလုံနိုင်ကြတာတော့လုံနေအောင်ပါပဲ။ပြန်ဆုတ်ခွာပေးဖို့တော့မရှိဘူး။အခုကအဲ့ဒီဒါတဝိုင်းမှာရှိတဲ့ဒေတာခံတွေကရွာနေပြေးထွက်ကုန်ပြီလေ။ဂရင်းပိုင်းရွာဂျုံဝိုင်းအလူတွေတောင်ရွာနေထွက်ပြေးနေကြပြီ။ပေါ့လို့ဆိုတော့လည်းနဲ့ကြည့်နေရန်တန်းနေကြတယ်။ဒါကမှလည်းဘောချက်ချေလို့တော့ကြပါလက်ရှိတွင်စစ်ကောင်စီစစ်ကြောင်းထိုးနေတဲ့ရာဖူးကြီးရွာအနီးတစ်ဝိုက်တွင်မှမော်ရဝတီရေတပ်စခန်းကနေလက်နက်ကြီးတွေနဲ့ရွာထဲကိုမကြာခဏရန်တမ်းပစ်ခတ်နေပြီးမလွဲ့တောင်တပ်စခန်းတွေဘက်မှလည်းအင်အားထပ်ဖြည့်ထားတဲ့အပြင်ရေဖြူမြို့နယ်ကလိုက်အောင်မြို့အထိစစ်စေးရေကိုက်ဖွင့်လင်းထားဆဲရှိတယ်လို့တော်လှန်ရေးအင်အားစုတွေကဆိုပါတယ်ကိုယ်တိုင်းဒေသကြီးဒိုက်ဦးအကျဉ်ထောင်မှာအကျန်းဖက်ဖြိုခွင်းခံရတဲ့နိုင်ကျင်းသူအယောက်30ကိုအကျဉ်ဦးစီးဌာနကဒီနေ့အချိန်ထိစေကူတာခွင့်မပေးဘဲဆက်လက်ပြီးတော့တိုက်ပိတ်ထားဆဲဖြစ်တယ်လို့ထောင်နဲ့နှိဆက်သူတွေကပြောပါတယ်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်
စေကူတာခွင့်မရသေးတဲ့နိုင်ကျင်းသူတွေဟာမွန်ပြည်နယ်စိုက်မရောထောက်ကနေပြောင်းရွှေ့လာသူတွေဖြစ်ပြီးထောက်ပြောင်းလာတဲ့ဇွန်15ရက်နေ့မှာသူတို့ပါလာတဲ့ပစ္စည်းတွေကိုအကျဉ်းဦးစီးဌာနကမူရင်းစီအကြောင်းပြရှာဖွေပြီးအကြမ်းဖက်ရိုက်နှက်ခဲ့ကြပါတယ်ဇွန်လ30ရက်နေ့အထိစေကူတာခွင့်မရသေးတဲ့အတွက်စိုးရိမ်နေကြတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာအကျဉ်းသားများကွန်ရက် PPNM ဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းဦးကပြောပါတယ်ကအကျန်တဲ့သူတွေကကြတော့ဘလို့တန်ရပဲရတာလဲဆိုတော့မြူတော့ဝင်တဲ့နေက၄ခွနဲ့ဝိုင်းပြတာဖြစ်တယ်ကွာ၄ခွမှန်တဲ့တန်ရပေါ့နော်ပေါ့နော်၄ခွမှန်တဲ့ခံစားမှုပေါ့နာကျင်မှုပေါ့အဲ့ဒီတန်ရကိုအဓိကရကြတာဖြစ်တယ်အဲ့တော့အဓိကသူတို့ဘက်က UDP ဖြိုခွဲပြီးမှရိုက်နေတာကြတော့ထောင်ပြောင်းရွှေ့လာတဲ့နိုင်ငံရေးချင်းတွေပေါ့နော်အဓိကအပြေကသူတို့ကိုတင်ပြတဲ့သူတွေသူတို့နဲ့ထိတိုက်တွေ့နေရတဲ့နိုင်ငံရေးချင်းတွေပေါ့မှာအဓိက UDP မှဒါအချမ်းဖက်ဖြိုခွင်းရိုက်နေခဲ့တာဖြစ်ပါတယ်အဲ့ဒါကြောင့်မို့လဲဒီ30ကျော်လောက်ကထိခိုက်တန်ရကိုရခဲ့ပြီးမှာပေါ့နော်ပို၍ရခဲ့ပြီးမှာဒါတိုက်ပါပိတ်ခံခဲ့ရတာပေါ့နော်နိုင်ကျင်းသူတွေကိုနဘန်းတော့ရာဘာတော့ဂျာပုတ်အုံနီခဲရီနဲ့ရိုက်နေခဲ့တဲ့အပြင်လေးခွရောတင်းနဲ့နဲ့ပါမတိဆုံးနိုင်တဲ့ခန္ဓာကိုယ်နေရာတွေကိုပြစ်ခတ်ခဲ့ပြီးနောက်တိုက်ပိတ်ခဲ့တာဖြစ်ပါတယ်တိုက်ပိတ်ခံထားရတဲ့နိုင်ကျင်းသူတွေထဲကသွေးထွက်လွန်ပြီးအသက်အန္တရာယ်ဆိုးရွားရသူတွေလည်းရှိနေတယ်လို့ဆိုပါတယ်တိုက်ဥထောင်မှာအမျိုးသမီးဆောင်အနေနဲ့တဆောက်တဲပဲရှိတာဖြစ်ပြီးတိုက်ပိတ်ခံရသူတွေကို10ယောက်တခန်း10ယောက်တခန်းနှုံနဲ့ပြုတ်သိပ်ထည့်ထားတဲ့အပြင်ရည်နဲ့အစာတွေကိုပုံမှန်ပို့ပေးခြင်းလည်းမရှိဘူးလို့အကျဉ်းထောင်ရဲ့နှိဆက်သူတွေကပြောပါတယ်ဓာတ်လိုက်ပြီးပြုတ်ကျတဲ့အကျဉ်းသားကိုစေကုပေးဖို့တောင်းဆိုတဲ့နိုင်ကျင်းသူတွေကိုထောင်စုပူအောင်လုပ်တယ်ဆိုတဲ့အကြောင်းပြချက်နဲ့ဇွန်လ15ရက်နေ့မှာတိုက်ဥထောင်ကိုပြောင်းရွှေ့ခဲ့ကြတာဖြစ်ပါတယ်မွန်ပြည်နယ်ရဲ့မြို့တော်မော်လမြိုင်မြို့မှာတော့စစ်ကောင်စီရဲ့လက်စစ်ဌာနကနေနေအိမ်တွေမှာမီတာခအကျွေးကြံတာတွေရှိတယ်ဆိုပြီးတိတ်နဲ့ချီပြီးတော့လိုက်လံကောက်ခံနေပါတယ်။မပေးသွင်းနိုင်တဲ့အိမ်တွေကိုလည်းမီးဖြတ်တာတွေလုပ်နေတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။အမီဇန်ကအသေးစိတ်ပြောပြထားပါတယ်။မီတာယူနစ်ပျောက်ဆုံးမှုတွေရှိနေတယ်ဆိုတဲ့စစ်ကောင်စီရဲ့ညွှန်ကြားချက်ကြောင့်လက်စစ်ဌာနကမီတာစီးတွေဟာနေအိမ်တွေမှာအရင်ယူနစ်အကျွေးကြံရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့ယူနစ်တွေပေါင်းပြီးငွေကျပ်သိန်းနဲ့ချီကောက်ခံလာတာပါ။တန်လွင်တိုင်းကစုံစမ်းမေးမြန်းမှုတွေအရအရင်ကတနလျင်မီတာကြီးကျပ်တထောင်ကျော်ကုန်ကျနေတဲ့နေအိမ်တွေဟာအကျွေးကြံဖြစ်ကျပ်2သိန်းနီးပါးပေးသွင်းနေရတယ်လို့အသုံးများနေတဲ့နေအိမ်တွေဆိုရင်အကျွေးကြံဖြစ်ကျပ်သိန်း10နဲ့ချီကောက်ခံနေပါတယ်။လျှက်စစ်မီတာစည်ရေးတွေကတော့အာဏာသိမ်းကာလအတွင်းမီတာယူနစ်တွေကိုစိတ်မန်းနဲ့သာထည့်သွင်းကောက်ခံခဲ့ပြီးအခုခါမှအသေးစိတ်ကောက်ခံရတာကြောင့်ယူနစ်အကျွေးကြံတွေပုံများသွားတာလို့အကြောင်းပြတာပါ။လျှက်စစ်မီတာအကျွေးကြံတွေကောက်ခံရမှာမပေးသေးနိုင်တဲ့နေအိမ်တွေကိုစစ်ကောင်စီလျှက်စစ်ဌာနကမီးဖြတ်တာတွေလုံဆောင်နေတယ်လို့မော်လမြိုင်မြို့ကန်တူကတန်လွင်တိုင်းကိုပြပြပါတယ်။ကျွန်တော်အိမ်ကတော့၄တောင်၅တောင်ကြားပဲအိမ်ကဦးစစ်ဆောင်ကြားပါတယ်။အဲ့လိုပဲကျွန်တော်အိမ်ကနားမှာမော်ခွန်းနဲ့ဘင်းကိုကြားတယ်ဒီမှာအမောတုံးကြီးတွေအောင်မကောက်အလူကြီးပဲအခုဦးတောင်းဆိုသိမ်းဝေးနှစ်သိမ်းကြီးကြတာကြောင့်သူ့မတွင်းနိုင်မတွင်းနိုင်ရယ်မီတာလက်ဆက်ပဲဒါအပြင်မီတာယူနစ်ကျွေးကြံရှိတယ်လို့မီတာစီးရီတွေကပြောပေမဲ့ဘယ်တော့ကအသုံးပြုပြီးဘယ်လတွေကယူနစ်ကျွေးကြံရှိခဲ့လဲဆိုတာကိုတော့တိတိကျကျပြောဆိုမှုမရှိဘဲယူနစ်ကျွေးကြံတွေမသွင်းရင်လျှက်စစ်ဥပဒေနဲ့အရေးယူမယ်ဆိုပြီးချင်းချောက်တာတွေရှိနေပါတယ်မီတာယူနစ်ကျွေးကြံကောက်ခံမှုကြောင့်လျှက်စစ်မီးအဖြစ်မခံရအောင်မီတာကြီးအတွက်သာရှာဖွေနေရတဲ့အတွက်စာဝတ်နေရေးပုံမှန်ကျတဲ့လာတယ်လို့မော်လမြိုင်မြို့ကန်တူကပြောပါတယ်ဥပမာကြားနေကြဥမာတလားသဘောဆိုရာသူကမီတာကိုအလုံးမူဘုရားကသူစိမ်းမလာဖန်တဲ့ပုံမှန်တောင်းကြရတဲ့အူတသိန်းတော့ကြာပါဘူး။အဲ့ဒီအဲ့တဲ့ပုံပြီးတော့ခက်ခဲဖြစ်မှာပေါ့ဗျာ။ဆိုတော့အခုဟိုတော့ပြောလဲသူတို့မှအာနာသူတို့မှပဲရှိတယ်။ဇောင်းကစိမ်းမနဲ့အလားလာပြီးဖတ်သွားပြီးတော့ဟိုမရှိရသူဆိုပို့ဆိုတာပေါ့။တွားရင်လည်းမိသားအချက်အောင်မှာဒါအပြင်လျှက်စစ်မီဟာတရက်လျင်၈နာရီလောက်သာရရှိနေပြီးအချိန်မမှန်တဲ့အပြင်အခုလိုယူနစ်ကျွေးကြံလို့ဆိုကမီတာကအဆမတန်တောင်းခံလာတာကြောင့်ပြည်သူတွေအနေနဲ့ပိုပြီးကြက်တဲလာတယ်လို့သူကစပြောပါတယ်။လျှက်စစ်မီတာကောက်ခံတဲ့နေရာမှာလဲစစ်ကောင်စီလက်အောက်ခံမီတာစီးတွေအပြင်ပြည်သူစစ်တွေနဲ့ပါလာရောက်ကောက်ခံတာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့ကြောက်လန့်ပြီးချက်ချင်းပေးဆောင်တာတွေရှိတယ်လို့ဒေသခံတွေကပြောပြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။